အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းနေခ်ာ channel ကနေပြန်လည်ជួសជុលလိုက်ပါတယ်ကျွန်တော်တို့မင်းနေခ်ာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမလေးချောစုစုသားရဲ့90တားလီများအတွက်နှစ်ပတ်စာတဲရော်ဗီရင်ဟောလန်ကြီးကိုတင်ဆက်ပေးမှာဖြစ်ပါလေခင်ဗျာမတ်လာတရက်နေ့မှာမလာဆက်ရေးနေ14ရက်နေ့အထိဟောလန်ကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့မင်းနေခ်ာ channel လေးကို Subscribe နေပြီးအားပေးទောကြပါ Like and Share လေးလုပ်ပြီးအားပေးទောကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ဆရာမလေးချောစုစုသားရဲ့ ခေါင်းရတာကြီးများအတွက်ဖေဒီယဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါ um ခင်ဗျာယေစုများကြီးတဲ့ပါမယ်ဒီကနေ့လာသတိများကြီးဒီတစ်ပတ်တာကာလမှာကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကောင်းတော့ကံကြမ္မာပြောင်းလဲလေးတွေနဲ့ကြုံတွေ့ရမှာဖြစ်ပါလေကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေကိုယ့်ရဲ့အယောင်းဝယ်တွေမှာလက်လာပါပြီးပွင့်တတ်ပါတယ်မထင်မှတ်ဘဲနဲ့ ကို့နဲ့လုတ်ဖို့ဂိုင်ပက်နော်ကောင်းတော့လူများနဲ့တွက်ဖက်လုတ်ဂိုင်ဆောက်ရတဲ့အဲ့အတွက်ကြောင့်မလို့အချိုးတူအချိုးမြတ်တွေလေးရတတ်ပါတယ်နော်အဲ့တော့အင်္ဂါနနဲ့ပတ်သက်တဲ့လုပ်ငန်းတွေစာစီစာစီဆက်ပစ္စည်းဒီလိုအင်္ဂါနနဲ့ပတ်သက်တဲ့လုပ်ငန်းတွေအင်္ဂါနနဲ့ပတ်သက်တဲ့လူပုဂ္ဂိုလ်တွေတနင်္ဂနွေနာနဲ့ပတ်သက်တဲ့နေ့ဒူနံဒူတနင်္ဂနွေနာနဲ့ပတ်သက်တဲ့ကို့ရဲ့မိတ်ဆွေတွေနဲ့ပတ်သက်ပြီးတော့ပေါ့နော်အထင်ကရအချိုးပေးမဲ့ကာလတွေ ဖြစ်ပါလေဒီနှစ်ပတ်တန်ကာလာမှာကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုယ့်ရဲ့အကြံဉာဏ်တွေကိုယ့်ရဲ့အကြံစီတွေဟာပေါ်ထုတ်ပြီးတော့မှအတုံးချလို့ရတဲ့ကာလာတွေဖြစ်ပါလေစိတ်ကူးစိတ်ကန်းတွေကကိုယ့်ရဲ့အကြံတွေကလွဲချော်လို့မရပါဘူးကိုယ့်ရဲ့လှုပ်ရှင်နဲ့စာနာအတိုင်းဆုံးဖြတ်ချက်မှန်မှန်ကန်ကန်လုပ်မယ်ဆိုလို့ရှိရင်ဒီကာလာအတွင်းထဲမှာအောင်မြင်မဲ့အချိန်တွေခါလေဖြစ်ပါလေငွေလက်လုံတက်တယ်ငွေချင်းနဲ့ပတ်သက်ပြီးပြဿနာတက်တက်ပါတယ်เนาะငွေချင်းနဲ့ပတ်သက်ပြီးတော့เนาะအရှုပ်ရှင်းတွေပေါ်တက်ပါတယ် လုံးငန်းကောင်းပြီးတော့ကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်ပြီးတော့ပြဿနာရှုပ်ရှင်းနေဖြစ်တာလူမှုရေးပြဿနာတွေတက်တာဓာမျိုးတွေနဲ့ပတ်သက်ပြီးတော့ကိုကစိတ်ရှုပ်ပြီးတော့စိတ်ပင်ပန်းလူပင်ပန်းဖြစ်တတ်ပါတယ်။နော်နောက်ပြီးတော့ကိုယ့်ရဲ့ရှိမိုးသားချင်းတိုင်းသမီးရဲ့ကိစ္စတိုင်းနဲ့ပတ်သက်ပြီးတော့လေပုံဝင်တော့ပုံဝင်တော့ကရီကြောက်တတ်ပါတယ်။ခရီးတွေသွားမယ်ဆိုပြီးခရီးတွေမသွားဖြစ်တတ်ပါဘူး။ခရီးသွားခြင်းကအကုတ်အတွက်ကအထင်ကိုရှိတတ်ပါတယ်နော်ရက်ရွှေ့လိုက်ရတာ နောက်ပြီးခကြီးသွားမဲ့အခြေအနေမှာပြက်သွားတာဒါမျိုးတွေရှိကြပါလေလုတ်ဖို့ไก่ဘက်တယောက်ကြောင့်စိတ်ပြက်လက်ပြက်ဖြစ်နေတယ်လုတ်ဖို့ไก่ဘက်တယောက်ကကိုယ့်ရဲ့လုပ်ငန်းမှာကချွတ်ကချွတ်လုတ်တဲ့အတွက်ကြောင့်မိမိရဲ့လုပ်ငန်းမှာဆုံရှုံမှုတွေနဲ့နာမှုတွေပေါ်ထွက်ပါတယ်ဒါမျိုးတွေကိုကိုတိုင်းကလည်းပြီးတော့ဒီလုပ်ငန်းတွေကိုကိုကိုတိုင်းဦးစီးပြီးတော့မှတိတိကျကျစီးစနစ်တကျလုတ်ไก่ဆောင်ရွက်မှသာလေကိုယ့်ရဲ့လုပ်ငန်းတွေမှာအောင်မြင်မဲ့တိုးတက်မဲ့ကာလတွေဖြစ်ပါတယ်နော်ကိုယ့်ရဲ့အတွင်းမိတ်တွေတော်တော်ကိုယ့်စီကိုလာပြီးတော့မှကိုယ့်ရဲ့လုပ်ငန်းဆောင်တာကိစ္စတွေကို ဖလားအဝင်ဝင်ချက်ဖြစ်မဲ့ပုံစံမျိုးတွေရလဲတချို့မိတ်ဆွေတွေကရောက်လာတတ်ပါလေအဲ့ဒီထဲမှာကို့နဲ့တွတ်ဖက်လောက်ကဲဆောင်ရမယ်အသင့်တော်ဆုံးလူတွေကတော့ဖြစ်အင်ကားသားသမီးတနည်းကိုနေသားသမီးတွေဖြစ်ပါတယ်ဒီလိုလူမျိုးတွေနဲ့ပတ်သက်ပြီးတော့တွတ်ဖက်လောက်ကဲဆောင်ရမယ်စက်တူလုံးကောင်နေလောက်ကဲဆောင်ရမယ်ဆိုလို့ရှိရင်တော့အချို့ချို့မြတ်တွေရတတ်ပါတယ်နောက်ပြီးတော့အခြေအနေပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်ချစ်သူခင်သူတွေပေါများမြင်ကာလတွေဖြစ်ပါတယ် ချစ်သူနှောင်းဦးမြတ်ပြုတ်တယ်ကိုချစ်သူတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာမှုလေးရရှိတတ်တယ်အချို့တို့အချို့မြတ်နေခံစားတတ်တယ်အိမ်ထောင်ရှင်လေးနဲ့ပတ်သက်ပြီးတော့တိုက်ခိုက်နေပြတတ်ပါတယ်အထင်းအထင်းလိုရတာလေးစွတ်စွဲတာလေးပြောဆိုတာလေးခံစားရတတ်ပါတယ်ကိုယ့်ရဲ့အိမ်ထောင်ပတ်နဲ့ပတ်သက်ပြီးတော့စိတ်မချလက်မချဖြစ်တာလေးရှိတတ်ပါတယ်နော်စိတ်အနှောက်အယှက်ဖြစ်မဲ့ကာလာလေးတွေအနေငယ်ကြုံတွေ့ရတတ်ပါတယ်ဇနပါကြီးနဲ့ပတ်သက်ပြီးတော့နှလုံးနဲ့ပတ်သက်တာဒူးနဲ့ပတ်သက်တာခါးနဲ့ပတ်သက်တာခါးမြက်ခါနာရှိတတ်ပါတယ်ဒီလိုရောဂါမျိုးလေးခံစားရတတ်ပါတယ်တွားလေရနေရာမှာ ကေညိုလေးတညိုကိုဆောင်းသွားပေးရမှာဖြစ်ပါတယ်။အကြောင်းအဖြစ်ငွေစင်ခြင်း ਨੇ ဆိုလို့ရှိရင်အ нэт ရောက်မြတ်များပါတာညညိုောင်မြတ်များပါတာဝတ်စားလေးဝတ်ဆင်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာဂန္ဓမာပန်းခွနပ်ပွင့်လူတန်းပူဇော်ပေးရမှာဖြစ်ပါတယ်နော်။ဒီလိုရေရီလေးကိုစီမံပူဇော်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ခက်ခဲကြက်တွေဒီပြေလဲပြီးတော့ကောင်းကျိုးလိုတာဒုက္ခနဲ့ပြေးပါမယ်ဆိုတဲ့အကြောင်းဆရာမဖိချပေးရပါတယ်နော်။အခုဒီကားဆ ెల နာဆရာမကတော့တနိလာသားမီများအတွက်ဟောလန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ တနေ့လာသားသမီးမဘလို့လို့ကို့ရဲ့ခက်ခဲကြက်တဲလေးဖြစ်နေတယ်နော်ကို့ရဲ့လုပ်ငန်းတွေမှာကို့ရဲ့လှုပ်ဆောင်တဲ့လုပ်ငန်းတွေမှာခက်ခဲလေးနေငယ်ရှိတတ်တယ်တစုံတရာထိမ့်ချုပ်တာမြစ်တဲ့အကြောင်းအရာမျိုးလေးတွေနဲ့ကြုံဆောင်ရတတ်ပါတယ်နော်နေရထိုင်ခဲ့ကိစ္စအကောင်းမလို့လို့ ਨੇ လွဲသွားတာတွေရှိတတ်ပါတယ်နော်ကို့ရဲ့လုပ်ငန်းတွေမှာလေးထိုင်ခဲ့ကိစ္စတွေမှာရမလို့ရမလို့ရမလို့တွေတိလွဲတွေလွတ်တတ်တယ်အဲ့ဒါကို့ထုတ်ခြင်းတဲ့ကိစ္စတွေကို့ရဲ့အကျန်းစီတွေမှာအဖြတ်တွေဝင်တတ်တယ်ရမလို့ရမလို့ဂျန်ကမှာလွဲသွားတာတွေက ကျုံဆောင်ဝတ်တက်တာပေါ့နော်အဲ့တော့အထက်လူကြီးကြီးကတည်းကရဲ့ကိုကိုလည်းလည်းညှိုးညင်းတာလေနည်းနည်းဟိုပေါ့နော်စိတ်ပိုင်းဆိုင်ရာကို့အပေါ်မှာစိတ်ကတိကောက်ဖြစ်တယ်တိုင်မျိုးတွေကျုံဆောင်ဝတ်တက်ပါလေနော်အဲ့တော့ကို့ရဲ့လုပ်ငန်းဆောင်ရွက်တဲ့နေရာတွေမှာအခက်အခဲကြတဲ့မရှိအောင်နောက်ပြီးကို့ရဲ့လုပ်ငန်းတွေမှာမလွဲချော်အောင်တိတိကျကျစည်းစနစ်နဲ့တခြားလုပ်ငန်းဆောင်ရွက်ဖို့လိုအပ်ပါတယ်နော်နောက်ပြီးတော့ကို့ရဲ့ငွေကြေးကိစ္စကို့ရဲ့အရေးကြီးတဲ့စာရောစာရင်းကိစ္စတိုင်မျိုးတွေလည်းပတ်သက်ပြီးတော့စနစ်တကျလုပ်ငန်းဆောင်ရွက်ဖို့လိုအပ်ပါလေနောက်ပြီးတော့အာမခံတဲ့ကိစ္စလေး တော်ငွေချေးနဲ့ပတ်သက်ပြီးတော့ကိုကယုံကြည်ရလို့ပေါ့နော်ကိုကနေပြီးတော့မှအာမခံလိုက်တဲ့ငွေချေးကိစ္စအလောက်ကံကိစ္စတိုင်းနဲ့ပတ်သက်ပြီးတော့အာမခံနဲ့ဟာတွေကိုအနေငယ်ကိူ့ဆိုင်ပေးပါအဲ့တော့ကိုရဲ့ယုံကြည်ရတယ်ကိုရဲ့မိတ်ဆွေရင်းနဲ့ပတ်သက်ပြီးကိုကကြားခံပြီးတော့မှကိုရင်းတဲ့ကိစ္စတွေမှာတော့အမှုကိစ္စတွေပန်ဝင်ပြီးတော့မှဝင်ရောက်ဖြစ်ရှင်းရတဲ့ကာလမျိုးမှာစိတ်ပင်ပန်းလူပင်ပန်းဖြစ်တတ်တဲ့ကာလတွေလည်းရှိတတ်ပါလေအခီးတွေလည်းဟိုသွားမယ်ဟာတွေကြန့်ကြတ်တတ်ပါလေနော်အဲ့တော့ခီးသွိုင်းတဲ့ကျဲမကြီးညင်လားခီးသွိုင်းတဲ့ငွေကုံချေးကြများတာဓာမျိုးတွေဖြစ်တတ်ပါ ကိုရဆက်ပစ္စည <hiding> <oses> <raul ic> ်းတခုကြောင့်စိတ်ပင်ပန်းညင်ဆက်ပစ္စည်းတခုကြောင့်ဝင်လာပြီတော့မှစိတ်ညင်ရချင်းဆက်ပစ္စည်းတခုကြောင့်ငွေကုန်ကျေချာညင်ဒါမျိုးတွေကြုံဆုံးရတတ်ပါတယ်เนาะအဲ့တော့အကြီးကဲတူဦးကလည်းမိမရိုနေအိမ်မှာနေထိုင်မကောင်းခကြီးဝေးကလာတဲ့လူကြီးမိဘတယောက်ကိုစီမှာစိတ်မောတာချင်တယောက်အိမ်ကိုလာပြီတော့မှနေမကောင်းမကျန်းပါမဖြစ်တတ်ပါတယ်ကိုကစိတ်ကူတာပြရမယ်အချိန်ဒီကလည်းဒါမျိုးတွေလည်းဖြစ်တတ်ပါတယ်အဲ့တော့ ဒီက right? ာလတွေမှ to to ာအခြ fish, ေအနေပတ်သက်ပြီးချစ်သူတွေရတော့ဖြင့်ကန်ဇာတာကောင်းတဲ့အခြေအနေမျိုးတွေရှိတတ်ပါတယ်เนาะပို့ချစ်သူနဲ့တောကလံခကြီးเนาะခကြီးတို့ပဲပြပြခကြီးရှေးပဲပြပြနှငံချာခကြီးဇင်ပဲပြပြတောပူလာတို့ဟာလာစိတ်ကူးထားတယ်အကောင့်ထဲဖို့ဖို့ဟာတွေဒီကာလတွေအတွင်းမှာเนาะစိတ်အကြံညောက်တတ်ပါတယ်ပေါ့เนาะကိုစိတ်ကူးထားတဲ့အတွေ့အခေါ်လေးတွေအကြံစီလေးတွေချိတ်ဆက်မှုတွေတွေ တယ်လီပြီးတော့မှရရှိလာမယ်ကာလာတွေဖြစ်ပါတယ်အင်အောင်ရှင်လေးလေးကတော့ကန်စတာတွေပွင့်နေပါတယ်နော်ကိုအင်အောင်ရှင်လေးနဲ့ပတ်သက်ပြီးတော့လက်ပွင့်နေပါတယ်ဆံပွင့်နေပါတယ်ငွေရွေသူတွေအဖို့ကတော့ရှင်သွေးယတနာလေးတွေရနိုင်တဲ့ကာလာတွေဖြစ်တတ်ပါတယ်ဇမိုင်းလေးနဲ့ပတ်သက်ပြီးတော့လေဖြန်းတဲ့ယောဂလေနဲ့ပတ်သက်တဲ့ယောဂရေတုံးဆွဲမှုမြားလို့ရေလန်းခရီးတွေထွက်ရင်အန္တရာရှိတတ်တာမျိုးနော်ရေလန်းခရီးကိုရှောင်သင့်တယ်ဗျာတို့မျိုးတွေကတတိထားတယ်ပါ့နော်အဲရေတုံးဆွဲတာမြားလို့ရှိရင်လေနဲ့ပတ်သက်တဲ့ယောဂဖြစ်တတ်တယ်လေဖြန်းတဲ့ယောဂ ဖြစ်တပါလေတွားလေရနေရမှာဂန်း gön ညိုလေးတညိုဆောင်းသွားပြီပါ။ရောင်အဖေခွေ့စင်တယ်လေဆိုးလို့ပြည့်ရောဖြင့်နီရွယ်မည်းများပါတာအဖြူရောင်မည်းများပါတဲ့ဝက်စားလေးဒီဝက်စင်လေးပါ။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာအုံးယူ၃ဘွယ်လူနာပူဇော်ပြီပါရှင်ဒီလိုယရေရလေးကိုလူနာပူဇော်တဲ့အထွက်ကြောင့်မလို့တနေ့လာသားတင်းတွေမှာရှိနေတဲ့ကန်းစားတာအခိုက်နဲ့ဖြေကြောက်ပြီတော့အုံးချွလို့ကဒုက္ခနဲ့ဖြေဝကြပါကြပါစီလို့ရှင်မအဆုဘမို့တော့တောင်းပန်လိုက်ပါလေရှင် ဒုက္ခဆလာနာစီယာမာကတော့အင်ဂါသားမိနာတွေဟောစင်ကြီးပဲဖြစ်ပါတယ်ခင်ဗျာကဲတရက်3လ2023မှာ3လ2023ဒီနှစ်ပတ်တာကာလအတွင်းအင်ဂါသားသင်းများအတွက်တဲတော့နေဟောကူစာတင်ပြီးတော့ဖြည့်ချပြေးမှာဖြစ်ပါတယ်။အင်ဂါသားသင်းများ ဒီကုတ်ကာလအတွင်းထမီးတို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကန်ဆာတာတွေတက်နေတဲ့ကာလဖြစ်ပါတယ်เนาะမိမိတို့ရဲ့စီးပွားရေးလုပ်ငန်းတွေမှာမိမိတို့ရဲ့ဟိုဝင်ငန်းတွေဆိုလို့ရှိရင်မိမိတို့ရှောက်တဲ့လုပ်ငန်းတွေမှာပေါ့เนาะရက်အတူကာလအတွင်းမှာလုပ်ငန်းတွေအစီအစဉ်လာတာမျိုးပြီးတော့ရှောက်ထားတဲ့အလုပ်ရတာမျိုးမျိုးတို့အချိန်ဆက်မိတာမျိုးတို့စာအဆက်တို့တရင်အဆက်တို့ကောင်းလာတာမျိုးတို့တို့ဒါမျိုးတွေကြုံဆုံရတတ်ပါတယ်เนาะစီးပွားရေးလုပ်ငန်းတွေမှာထင်ကြရအောင်မြင်မှုတွေရရှိတတ်ပါတယ်เนาะကန်ဆာတာတက်နေတယ်နာမည်တက်နေတယ်ကိုယ့်ရဲ့နာမည်တက်လုံးဟာ ထေမိုးချုပ်ချာမိတ်ကလာရီကိုယ့်ရဲ့လုပ်ငန်းစည်းဝေးရဲ့နံပါတ်တွေလူပုတ်ကိုနံပါတ်ပေးဒါတွေကအထင်ကြီးအောင်မြင်မဲ့စံပွင့်မဲ့ကလာရီဖြစ်တယ်ပါနဲ့နော်စည်းဝေးလုပ်ငန်းတွေမှာဆက်တူလုပ်ငန်းလုပ်တဲ့နေရာတွေမှာဟဲ့လားအကျိုးတူပုတ်ပေါင်းဆောင်တဲ့လုပ်ငန်းတွေမှာဘလို့လူမျိုးပဲဖြစ်ဖြစ်ဒီကလာရအတွင်ထဲမှာအင်ငါသားသမီးတွေကံပွင့်စံပွင့်နေတယ်ပါနဲ့နော်အဲ့တော့နိုင်ငံခြားခရီးစဉ်ကောင်းနေတယ်ပါပဲနိုင်ငံခြားသားလူမျိုးကြားဒီကိုကြီးဆောက်ရှောက်မှုတွေရရှိတယ်ပါပဲအဲ့တော့နိုင်ငံခြားနဲ့ပတ်သက်တဲ့ခြေဆက်မှုတွေနိုင်ငံခြားနဲ့ပတ်သွားမဲ့ကိစ္စတွေဒါမျိုးတွေနဲ့ပတ်သက်ပြီးတော့အဆင်ပြေအောင်မြင်မဲ့ ကာလာရီဖြစ်ပါလေ။မြေကိစ္စနေရထိုင်ကိစ္စရေကကာလာပူဆွေးတော့ကရောက်နေတယ်ခက်ခဲနေဖြစ်နေတယ်။မြေနဲ့ပတ်သက်ပြီးအမှုခင်းတွေဖြစ်နေတယ်လူတွေဒီကာလာတွေအတွင်းမှာကိုယ့်ကိုကိုယ်ညှောက်ရှောက်မဲ့လူတွေပေါ်လာပြီးတော့မှမြေကောင်းမြေတန်ရတာမျိုးကိုကိုယ်ပိုင်ဆိုင်ရမယ်နေပြန်လဲရရှိတာမျိုးကိုကိုယ်လက်ဝယ်ကိုရရှိတာမျိုးကိုကြုံဆုံရတတ်ပါလေ။နေရထိုင်ခင်းနဲ့ပတ်သက်ပြီးတော့တိမ်မကြီးနေဖြစ်တဲ့လူတွေကတော့ဒီဒီကာလာတွေအတွင်းမှာ မြန်မာတိုင်းခင်းနဲ့ပသက်ပြီးတော့အစဉ်ပြေအောင်မြင်မဲ့ကာလာတွေဖြစ်ပါလေ။ကုညီမဲသူဆောက်ရှောက်မဲသူကို့ထက်ជីခဲ့တဲ့အကြီးခဲ့တွေကနောက်ပြီးတော့ကို့ရဲ့တငယ်ချင်းပေါင်းတငယ်ချင်းကောင်မိကောင်းဆွေကောင်တွေကကို့ကိုကုညီဆောက်ရှောက်မှုနဲ့မြန်မာတိုင်းခင်းကိစ္စမြေကိစ္စဒါမျိုးတွေနဲ့ပသက်ပြီးတော့အစဉ်ပြေအောင်မြင်မဲ့ကာလာတွေဖြစ်ပါလေ။နောက်ပြီးတော့ကို့စုဆောင်းထားတဲ့ငွေလေးတွေလည်းအနေငယ်ကုန်ကျတတ်ပါတယ်နော်။ကို့ရဲ့လုပ်ငန်းတွေနဲ့ပသက်တာကို့ရဲ့ဆွေမျိုးသားချင်းနဲ့ပသက်တာဒါမျိုးတွေနဲ့ပသက်ပြီးတော့ငွေကုန်ကျတာအနေငယ် ရှိတတ်ပါလေကိုယ့်ရဲ့ OA နေဟဲ့လားပြပြနာဆောက်လုပ်တာဒီလိုပုံစံမျိုးတွေနေလေငွေကြေးတွေထည့်ပြီးတော့တုံးလိုက်ရတဲ့အခြေအနေကာလမျိုးတွေလည်းဖြစ်တတ်ပါဗျအဲ့တော့ချစ်သူကြီးကြတွေနေပြောရမယ့်ဆိုလို့ရှိရခက်ခဲလေးတွေနေငယ်ရှိတတ်ပါဗျကိုယ့်ချစ်သူရဲ့ထိချုပ်တာများတဲ့အဲ့အတွက်ကြောင့်ဆိတ်ပူပန်တော့ကရောက်ရတဲ့ကာလမျိုးတွေလည်းကြုံဆုံရတတ်ပါဗျအိမ်ောင်းရှင်နေနေရတော့ကောင်းတော့လမ်းခီးတွေတိုးရတတ်ပါเนาะအဲ့တော့နေငယ်ချခီးကီးစင်နေလေကောင်းပါတယ်အခုစိတ်ကူးထားတဲ့เนาะပုံဖော်ထားတဲ့ နခီးတွေ၄လေးအခြေအဆင့်ပြချုံးမှုတက်ပါတယ်။တွားလ ia နေရမှာရွက်လာညွတ်နေတဲ့ညို့ကိုဆောင်းသွားပြေးပါအရင်အဖြစ်ကိုဝယ်ဆင်ကြနေလေဆိုလို့ရှိရင်တော့ဖြစ်အနည်းယောင်မဲမပြပါလား။အဲ့တော့ညို့ညောင်လေးတွေကိုဝယ်ဆင်ပြေးပါ။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာအုံထမင်းလေးတပွဲလူတန်းပူဇော်ပြေးရမှာဖြစ်ပါတယ်။အဲ့တော့ဒီလိုရည်ရည်ဆီမန်းတွေလူတန်းပူဇော်တဲ့အတွေ့အကြုံမလို့အင်္ကာသားတပိရိနေရှိနေတယ်။ကင်ဆာတာအခိုက်ညက်နေပြပြောက်ပြီးတော့ကောင်းကျိုးလောကဒုက္ခနေပြောက်ပါစေလို့ဆရာမဆုမေကောင်းတောင်းမိပါလေရှင်။ အခုကစားစလည်းနာစင်ရပါတော့ပို့သူသားတိမြတ်ကဟောဆိုင်ကြီးလည်းဖြစ်ပါတယ်ခင်ဗျာပို့သူသားတိမြတ်အနေနဲ့ဒီတစ်ပတ်ကကာလမှာကိုယ့်ေလုပ်ငန်းနေတဲ့ပတ်သက်ပြီးတော့မတည်ငြိမ်နေဖြစ်တတ်ပါတယ်နော်ဟိုလုပ်ငန်းတော့ကတော့မလုံးလုံးဒီလုပ်ငန်းလို့ကတော့မလို့အဲဟိုခကြီးပဲထွက်ရတော့မလုံးလုံးဒီခကြီးပဲထွက်ရတော့မလုံးလုံးခကြီးတွေမတည်ငြိမ်ဖြစ်တတ်တယ်လုပ်ငန်းတွေမတည်ငြိမ်ဖြစ်တတ်တယ်ဝေရှိပြီးတော့မှရင်းနှီးမြုံနေမှုဘာလို့ရမလဲမသိတဲ့အခြေအနေကလာမျိုးတွေဖြစ်တတ်ပါတယ်နော်အုတ်သေးအေးသေးရှင်းပြောင်းမှတတ်ပါတယ်အုတ်သေးဂိုင်းသေးရှင်းပြောင်းမှတတ်ပါတယ်ဒါပေမဲ့ရှင်းပြောင်းမယ့်ကာလမှာကိုယ့်စိတ်ကဝိုးတော်ဝါရဖြစ်နေတဲ့အတွေ့အကြုံမလို့ ကိုစိတ်ကူးထားတဲ့အားတွေဟာအဲ့တော့မရေမရာပုံစံမျိုးတွေနဲ့ကြုံတွေ့နေရတဲ့ကာလတွေဖြစ်ပါနေเนาะအဲ့တော့ငငယ်ချခကြီးစင်နေလည်းဒီလိုပါပဲငငယ်ချထွက်မယ်ဆိုပြီးတော့မှကြံကြတာတွေထင်고တာတွေဟဲ့လားဝေချေးနဲ့ပတ်သက်ပြီးတော့အာတုံဆွေးရတော့မလို့လို့အဲ့ဒါပေးရတော့မလို့လို့တင်ရတော့မလို့လို့ဓာမျိုးတွေဖြစ်တတ်ပါရဲ့ဗောနော်အဲ့တော့ကိုကတိုက်ခိုက်တဲ့ဈားထဲမှာလေကိုရဲ့လုပ်ငန်းစည်းဝါးတွေနဲ့ပတ်သက်ပြီးတော့လုပ်ငန်းဆောင်ရွက်တတ်ပါရဲ့ အဲ့တော့ကိုကလုပ်ငန်းဆက်တူတွက်ဖက်လုပ်ကိုင်နေဆုလို့ရှိရင်တော့တနေဝင်နေနဲ့ပါလားတောက်ကြမ်းနေနဲ့ပါလားဒီလိုလူမျိုးတွေနဲ့ပတ်သက်ပြီးတွက်ဖက်လုပ်ကိုင်ဆောင်မဲ့ဆုလို့ရှိရင်တော့အခြေအနေကောင်းနေလေကြုံတွေ့ရတတ်ပါလေ။ဥသိစ်အိမ်သိဝင်ချင်းမိမိရဲ့အိမ်ကိုအစ်စ်ပြန်လဲပြုတ်ပြင်ရခြင်းဒါမျိုးတွေကောင်းပါလေ။အဲ့တော့အိမ်ဝင်မဲ့လူတွေအိမ်ဝင်လို့ကောင်းတဲ့အခြေအနေကာလတွေဖြစ်ပါတယ်နော်။ အဲ့တော့ရေလန်းခရီးနဲ့တော်လာတဲ့လူတွေတင်မောင်းနဲ့ပတ်သက်ပြီးတော့ဟုတ်လားတင်မောင်းနဲ့ပတ်သက်ပြီးတော့ရေလုံငန်းနဲ့လုပ်ငန်းဆောင်တယ်လူတွေကဒီကာလတွေအတွင်းမှာအထင်ကြီးအောင်မြင်တိုးတက်မယ်ကာလတွေဖြစ်ပါတယ်ရေချောင်းခရီးသွလာရေးကောင်းပါနှောင်းနိုင်ငံသားထွက်တဲ့နိုင်ငံသားတင်မောင်းသားတွေဆိုလို့ရှိရင်လေဒီကာလတွေအတွင်းမှာကိုယ့်ရဲ့လက်လာပါပြီးပွင့်တက်တယ်ကိုယ့်ရဲ့လုပ်ငန်းစည်းဝါးတွေတိုးတက်တယ်တိုးတက်တက်တယ်ပေါ့ကောနော်နောက်ပြီးအန္တရာယ်ကင်းပီရှင်တက်တယ်ဒီကာလတွေအတွင်းမှာဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းဆောင်တာကိစ္စတွေလည်းပတ်သက်ပြီးတော့နှောင်းစိတ်အေးချမ်းစွာလုပ်ငန်းဆောင်ရွက်လို့ကောင်းတဲ့အချိန်ဒီကာလမျိုးတွေ ဖြစ်တတ်ပါလေအဲ့တော့တွားလိုက်လာရင်မာတော့နည်းနည်းအနေငယ်ကိုယ်ခရီးသွားတဲ့အချိန်မှာတော့ကြမ်းမာကြီးတွေတော့အနေငယ်ခရီးဆိုင်ပေးစီချိန်ပါလေအဲ့ငွေရွေသူဖြစ်သည်များအနေနဲ့ကတော့အတိုက်ခံနေများနေတတ်ပါလေတယောက်တစ်ခွန်းစကားများတတ်ပါလေဘာလို့မထစ်မှတ်ဖဲနဲ့လမ်းခွဲရသလိုဖြစ်တတ်ပါလေအိမ်အောင်ရှင်နေနေရတော့အိမ်အောင်ပတ်နဲ့ပတ်သက်ပြီးတော့ပျော်ရွှင်စရာကောင်းတဲ့ရှင်မျိုးတွေလုပ်ငန်းစီဝါအောင်မြင်နာမျိုးတွေဟာလာအဖက်ဖက်မှရှင်မျိုးသားချင်းပဲဖြစ်ဖြစ်ကိုယ့်ရဲ့ အမေစုရီပဲဖြစ်ဖြစ်ကိုပူကြီးဆောင်မမှုတွေနဲ့ကိုရဲ့အိမ်နောက်ဘက်နဲ့ပတ်သက်ပြီးတော့ပြည့်ပြည့်ဝဝစိတ်ချမ်းသာမှုရရှိမယ်ကားရစ်ဖြစ်ပါလေ။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အအောင်ချောနဲ့ပတ်သက်တဲ့ယောက၊သွေးသားနဲ့ပတ်သက်တဲ့ယောကဒါမျိုးတွေခက်စားတတ်ပါလေ။တွားလေယာနေရတိုင်းမှာဝါညွန်လေးတညို့ကိုဆောင်းသွားပေးပါ။အယောင်အဖျ့ကိုဆင်ခြင်နေဆိုလို့ရှိရင်တော့ဖြင့်အဝိုင်းအဝင်းမြတ်ပါတယ်ဝေစာလေးတွေဝေဆင်ပေးပါမိမိတို့နေထိုင်ရာဘုရားမြတ်စွာဘုရားမှာအုံသီးစိတ်6စိတ် လူရန်ပူဇော်ပြရမှာဖြစ်ပါတယ်ဒီလိုယရေရလေးကိုစီမံဆောင်ရွက်တဲ့အတွက်ကြောင့်လူမျိုးလိုစီမံရှိနေတဲ့ကန်ဇာတာခိုင်ညင်းနေပြပြောက်ပြီးတော့ကောင်းချေလိုကတုခနဲ့ပြေပါပါစေလို့ဆီမတ်ကဆုမုံောက်တောင်းပ뢰လိုက်ပါတယ်ရှင်အခုတကားနာရှင်ယမကတော့ဇာတာပိသမိမြတ်အတွက်ဟောဒါကြီးပဲဖြစ်ပါတယ်ခင်ဗျာဆလဘီဇာတာပိသမိမြတ်အတွက်တပတ်စာနှစ်ပတ်စာကံကြမ္မာပေါ့နော်စာတင်ပြီးတော့ပြေချာပြီးမှာဖြစ်ပါတယ် ကြသားမိသားသမီးများဒီကာလာလေးမှာချစ်သူခင်သူပေါ်မြမြကာလာလေးဖြစ်ပါတယ်เนาะအဆက်အသွယ်ကောင်းတည်နှောင်းနေရတ်ရတ်ပါတယ်ကိုယ့်ရဲ့လုပ်ငန်းတွေမှာနှစ်ခုနှစ်ခွားထွက်ခဲ့ဆောင်ရွက်ရတ်တပါတယ်ပုံစံအမျိုးမျိုးနဲ့ထွက်ခဲ့ဆောင်ရွက်ရတ်တပါတယ်နောက်ပြီးတော့လူပုတ်ကုန်တို့ဦးနဲ့တွက်ဖက်ထွက်ခဲ့ဆောင်ရွက်ရတ်တပါတယ်လုပ်ငန်းနှစ်ခုနှစ်ခွားပေါ့เนาะကိုယ့်ရဲ့ဒီဘက်မှာလည်းလုပ်ငန်းအကောက်မြေနောက်တစ်ခုမှာလည်းလုပ်ငန်းအကောက်မြေလုပ်ငန်းနှစ်ခုနှစ်ခွားထွက်ခဲ့ဆောင်ရွက်ခြင်းနဲ့အချို့သူအချို့မြတ်တွေရမယ်ကာလာလေးဖြစ်ပါတယ်ခရီးတွေထွက်တဲ့အလို့ခရီးထွက်ရတဲ့အလို့ တဏီယာတဏီယာကိုကခီးရေတော့ပဲဖြစ်ဖြစ်ခီးရေရေပဲဖြစ်ဖြစ်ထွက်ရတဲ့လုပ်ငန်းတွေမှာအစဉ်ပြေအောင်မြေမဲ့ကာလာတွေဖြစ်ပါလေအဲ့တော့ပိုးနဲ့တွက်ဖက်လုပ်ကဆောင်းမယ်လူတွေကတော့ပြေအင်းငါးနည်းနည်းပါတာကြာတပေးနည်းနည်းပါတာဒီလိုလူမျိုးလူမျိုးတွေနဲ့တွက်ဖက်လုပ်ကဆောင်းမယ်ဆိုလို့ရှိရင်အခြေအနေကောင်းနေတဲ့ကြုံတွေ့ရတတ်ပါလေကိုယ်ကိုကြီးမဲ့တူဆောက်ရှောက်မဲ့တူဖေးမမဲ့လူတွေပေါ်လာတတ်ပါလေအဲ့ဒါပြီးလို့ရှိရင်ကိုယ်ကငွေကြီးနဲ့ပတ်သက်ပြီးတော့ပေါ့နော်အဝင်ထွက်တွေများနေတတ်ပါလေငွေကြီးနှစ်ချိန်နှစ်ခါငွေကြီးနဲ့ပတ်သက်ပြီးတော့အနေငယ်ရှင်းရလေးရတဲ့ကာလာမျိုးလေးတွေဖြစ်တတ်ပါလေအဲ့တော့ တငယ်ချင်းဟောင်းနေတဲ့ပြန်ဆုံတွေ့ရတတ်ပါတယ်เนาะကို့ရဲ့ရေငယ်ချင်းဟောင်းများကို့ရဲ့မိစွေဟောင်းများပြန်လဲတွေ့ဆုံရတတ်ပြီးတော့မှာလုပ်ငန်းစီး بوا တွေမှာကို့ကိုပန်ဖို့ကိုညီမဲ့မိစွေကောင်းနေနဲ့ကြုံတွေ့ရတတ်ပါတယ်အဲ့တော့အောက်လငယ်သားသမီးတွေနဲ့ပတ်သက်ပြီးတော့အစီအစဉ်ပြီးအောင်လုပ်ရတတ်ပါတယ်သားသမီးတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာမှုတွေတွေ့ရတတ်ပါတယ်ကို့ရဲ့အောက်လငယ်သားဟာလားကို့ရဲ့တပည့်တပန်းသားသမီးတွေကကို့ကိုဂုဏ်ညှောက်မှုတွေဆော့ရှော့မှုတွေရရှိတတ်ပါတယ်တို့တွေထုံထုံတွေအတွက်အချို့မှုအချို့မြတ်တွေရရှိတတ်ပါတယ်ရခင်ကာလကဟာလား တဲ့နာဖြစ်ခဲ့တဲ့ဆိတ်ချုပ်ရတဲ့ကိုယ့်ရဲ့အောက်လင်ငေသသားသမီးများတို့ဆိုရင်ဒီကန္နာထဲမှာပြန်လဲပြီးတော့အဆင်ပြေပါမယ်။တို့တွေကပတ်သက်တဲ့အကျိုးတူကျိုးမြတ်တွေရမယ်။အဲသူတို့ရဲ့အခုကြီးဆောင်မမှုတွေနဲ့ပြန်လဲပြီးတော့အဆင်ပြေမယ်။အားလာရှုပ်ချက်ခတ်နေတဲ့အရာတွေကိုပြန်လဲပြီးတော့ရှင်းလင်းလို့ရမယ်အခြေအနေကလာမျိုးတွေနေကျိုးစတောင်းအပ်ပါတယ်။အဲတော့ဒီကန္နာအတွင်းထဲမှာတော့ကိုကကိုယ့်ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာသာနဲ့လောကိုက်ဆောင်ရမယ်ကိစ္စမျိုးနော်။အကိုကလောကိုက်ဆောင်တဲ့နေရာတွေမှာတရင်ကောင်းနေခန္ဓာအခြေဆက်တိမိတဲ့ကာလာကာလာမျိုးနော်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ အခြေဆက်ပြတ်တော့နေတဲ့ဟာတွေကဒီကာလတွေမှာအခြေဆက်ပြန်ရရှိပြီးတော့မှကို့ရဲ့လုပ်ငန်းစည်းဝါးတွေနဲ့ပတ်သက်ပြီးတော့ပြန်နေအဆင်ပြေမဲ့အလားအလာတွေဖြစ်ပါလေ။ဝန်ထမ်းတွေဆိုလို့ရှိရင်လည်းကို့ရဲ့လုပ်ငန်းပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့เนาะအကျိုးတူကျမြတ်တွေရမယ်။ဟာလာဘောနပ်စ်တို့ပုံစံမျိုးတွေရတတ်တယ်။နောက်ပြီးတော့ခရီးတွေထွက်ရတတ်တယ်။ခရီးတွေထွက်ရင်းနဲ့ကို့ရဲ့လုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အခြေဆက်မှုတွေအကောင်းပြီးတော့ရာထူးတိုးတဲ့လိုပုံစံမျိုးနေရွှေပြောင်းသွားတဲ့လိုပုံစံမျိုးကောင်းသောနေရာကိုရောက်ရှိတဲ့ပုံစံမျိုးတွေလည်းကြုံဆောင်ရတတ်ပါလေ။အခြေအနေပတ်သက်ပြီးတော့ အကိုရဲ့ချစ်သူတွေရဲ့နော်မေတ္တာစိတ်မေတ္တာမှန်နဲ့ပိတ်ဆက်တဲ့ချစ်သူမျိုးနဲ့လေကြုံဆုံအပ်တပါလေအိမ်နောက်ရှိနေနေရတော့ကိုရဲ့အိမ်နောက်ဘက်နဲ့ပတ်သက်တဲ့နော်လုပ်ငန်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိုးရိမ်ပူပန်တော့ကရောက်တတ်ပါလေနော်လုပ်ငန်းကောင်းပြီးတော့ငွေချစ်ခက်ကြတာမျိုးပေါ့နော်လုပ်ငန်းတွေကောင်းတယ်တော့ဒီလိုပဲလေငွေချစ်မနိုင်မနှိဖြစ်တာမျိုးလိုရင်းနှီးမြှုပ်နှံရတဲ့ငွေချစ်အတွက်နော်ဒီလုပ်ငန်းမှာပြစ်ပြို့ဝဝမသုံးနိုင်မှဆိုးလို့စိုးရိမ်ပူပန်တော့ကရောက်တဲ့အခြေအနေကလာမျိုးတွေလည်းကြုံဆုံအပ်တတ်ပါလေအဲကျမ်းပါကြီးနဲ့ပတ်သက်ပြီးတော့ဘိုင် အိုင်နာယောဂဖြစ်တဲ့။တခါတလေကြာယောဂရှာမရဘဲနဲ့ဗာယောဂဖြစ်လို့ဖြစ်မှမသိစေကန်စေယုံကိုမကြာခဏတွားရတယ်။ပုံစံတွေတွေလည်းကြုံဆုံးရတတ်ပါတယ်။တွားလေရနေရမှာနှင်းစီအနီရောင်လေးတစ်ပွင့်ကိုစောင်းသွားပြေးရမှာဖြစ်ပါတယ်။အယောက်အဖြစ်ဝတ်ဆင်ရတယ်ဆိုလို့ရှိရင်တော့ဖြစ်နီညိုအမေ့မြတ်ပါလားအနီရောင်ရပါတယ်ဝတ်စားလေးတွေဝတ်ဆင်လို့ရပါတယ်။မိမိတို့နေထိုင်ရဗုဒ္ဓမြတ်စွာဘုရားမှာစီတမင်း၃ပွင့်လှူတတ်ပူဇော်ပြီပါ။ဒီလို လူပဲဖြစ်စီလေးတွေပူလန်းပူဆောတဲ့အတွက်ကြောင့်မလို့မိမျိုးတို့စီမှာရှိနေတဲ့ကင်ဆာတာအခိုက်ငယ်လေးတွေပြပြပြီးတော့ကောင်းကျိုးလို့ကဒုက္ခနဲ့ပြ့ပါမယ်ရှိရတဲ့ကြောင့်ဆရာမကအပြစ်ပေးပါတယ်ရှင်။အခုကဖားဆာလန်နာဆင်အားမှာကတော့ဟောစံကြီးနဲ့ဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တောက်ကြသားသမီးရအတွက်ကကြမှာကိုတဲ့ရနဲ့ထိချပေးမှာဖြစ်ပါရည်။ ကျတာတိုင်းညဒီဘက်ကကာလာတွေမှာကိုယ့်ရေလုပ်ငန်းနဲ့ပတ်သက်ပြီးတော့အကောင်းဆုံးနေရာရွှေကောင်းခြင်းကိုရွှေကောင်းရတ်တတ်ပါတယ်เนาะအဲ့တော့နေရာအခုကြောင်းနေနေရာနဲ့ပတ်သက်ပြီးစိတ်ချမ်းသာမှုရှိတာဒီကိုယ့်ရေနေထိုင်ရာနေရာမှာရခင်ကလို့ခဏဥဝန်တော့ကရှိလာမျိုးမဟုတ်ဘဲနဲ့เนาะဒီကာလာမှာစိတ်အေးချမ်းသာရစွာဖြစ်ကိုလုတ်ကွယ်ဆောက်ရတဲ့နေရာထိုင်ခဲ့မှာအေးချမ်းချမ်းရတဲ့လုတ်ကွယ်ဆောက်ရလို့ကောင်းတဲ့အခြေအနေကာလာမျိုးတွေဖြစ်ပါတယ်လုပ်ငန်းစီးပွားတွေလည်းတိုးတက်တတ်ပါတယ်ကိုကိုယ့်ရေလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မိကောင်းဆွေကောင်းလာတာဖောက်သေးကောင်းလာတာဓာတ်မျိုးတွေနဲ့ ကျိုးစုံရတပါလေအဲ့တော့ကိုယ့်ရဲ့မြေကိစ္စအမွေကိစ္စနော်ကိုယ့်ရဲ့မြေရောင်းချင်တာဝယ်ချင်တာဒါမျိုးတွေနဲ့ပတ်သက်ပြီးဒီကာလတွေမှာအနှောက်အကန့်ဖြစ်မဲ့သဘောတွေရှိတယ်ပေါ့နော်အကိုခြိဆက်ထားတဲ့ပွဲစားတွေအကိုနဲ့ခြိဆက်ပြီးပြောဆိုထားတဲ့ရေမွှေးတွေဒါတွေကကိုယ့်စီကိုခြိဆက်လာပြီးတော့မှအယောင်းွယ်ကိစ္စတွေပေါ့နော်မြေကိစ္စပဲဖြစ်ဖြစ် အမေကထိုင်နေတဲ့ပတ်သက်အချမ်းပဲဖြစ်ဖြစ်တိုက်တာတိုက်တာပဲဖြစ်ဖြစ်ဒါမျိုးတွေနဲ့ပတ်သက်ပြီးတော့အခြေဆက်ကောင်းနေရပြီတော့မှကိုစီကိုမိကောင်းစီကောင်းနဲ့လာပြီတော့မှเนาะအယောင်ွယ်ဖြစ်မဲ့ကာလာမျိုးတွေနဲ့ကျုံဆောင်ရတတ်ပါလေအဲကို့နဲ့ជីကဲတဲ့เนาะကို့ရဲ့လူကြီးအထက်လူကြီးជីကဲတယ်ညာလေကို့ကိုမာစားဆောက်ရှောက်တဲ့အချိန်ဒီကာလာမျိုးတွေနဲ့ကျုံဆောင်ရတတ်ပါလေကို့ရဲ့ခက်ခဲတဲ့ငွေကြေးတွေကို့မှာခက်ခဲနေတယ်လိုအပ်နေတယ်ငွေကြေးတွေကိုလည်းကုနီဆောင်မှမူတွေရရှိတတ်ပါလေ အတော့တွားလိုက်လိုက်လက်ခေးတွေမှာလည်းအစီဒီချုံမွေးအောင်ပြတ်တတ်ပါတယ်။ရခင်ကာလကမတော်ဖြစ်တယ်။လက်ခေးတွေလည်းဒီကာလမှာတွားလို့ကောင်းတဲ့အချိန်ဒီကာလမျိုးတွေဖြစ်တတ်ပါတယ်။ကိုယ်ဆူဆောင်းလာတဲ့ငွေလေးတွေမထင်မှတ်ဖ ೇನೆ ကုန်ဆုံးသွားတတ်ပါတယ်။အဲ့တော့ငွေသေးလေးတွေကမထင်မှတ်ဖ ೇನೆ အခုကအတော့ပြူတဲ့နေရာတွေမှာပေါ့နော်ငွေအလွယ်လွတ်ချော်ချော်ဖြစ်တတ်ပါတယ်နော်။ငွေချေးနဲ့ပတ်သက်ပြီးတော့အနေငယ်ဂျိုးဆိုင်ပေးပါ။အခုရစီမှုသားချင်းနေမှာစံမကြီးမကောင်းတဲ့သူများကိုလည်းကိုယ်ကကုညီပြည့်စုံဆောက်ရှောက်ရတတ်ပါတယ်။ငွေချေးတွေလည်းပိတ်ကံရတတ်ပါတယ်။ လူမင်္ဂလာကိစ္စတွေနော်လည်းပတ်သက်ပြီးတော့လေကြုံဆုံးရတပါလေအဲ့တော့မင်္ဂလာကိစ္စကိုကို့ရဲ့မိသားစုတွေမှကို့ရဲ့ဆွေမျိုးသားချင်းတွေမှမင်္ဂလာကိစ္စတွေလည်းပေါ်လာတဲ့အတွက်ကြောင့်မို့လက်လာပါလေလှွင့်တက်ပါပါအဲ့တော့အခြေအနေလည်းပတ်သက်ပြီးပြောရမယ်ဆိုလို့ရှင်ရခင်ကာလကစိတ်တက်လက်ပြတ်ဖြစ်နေတဲ့ကို့ရဲ့ခြေသူနဲ့ပတ်သက်ပြီးပြည်တနာတက်နေတဲ့ခြေသူနဲ့ပတ်သက်ပြီးရတူကာလအတွင်နဲ့မှပြန်လဲအစီအပြေမဲ့ကာလတွေဖြစ်ပါလေဆက်သွေပြတ်တော့နေတဲ့ခြေသူကြီးသားတွေကလည်းကို့စီကိုပြန်လဲဆက်သွေလာမဲ့အခြေဆက်လေးတွေနဲ့ကြုံဆုံးရတပါပါလေအရင်အောင်ရှင်လေးလေးနဲ့ပြောရမယ်ဆိုလို့ရှင် အိမ်အောင်လဲပတ်သက်ပြီးတော့အပြက်အပြက်ရှိတတ်ပါတယ်ကိုရရဲ့အိမ်အောင်ကြီးကိုပြုတ်ခွဲအောင်နှောက်ရက်အပြက်စီတတ်တဲ့အဲ့လိုမျိုးတွေနဲ့ကြုံဆောင်ရတတ်ပါတယ်လေ။အိုးအိမ်မတတ်၊ညေမတတ်ဖြစ်တတ်ပါတယ်။ဒီလိုအိုးအိမ်မတတ်ညေမတတ် ਨਾਲ လို့ရှိခဲ့တယ်ဆိုလို့ရှိရင်ဒီသမားတို့အရင်လေးကြည့်ပြပူပါတယ်ဗောနະစားရည်လေးနဲ့ရှေးလေးနဲ့ကျော်ကိုရရဲ့အိမ်အောင်ဖွေဘက်ကနေအင်းရှေးဘက်ကိုမချကနာပတ်ပြန်းပေးပါမိတွေအိုးအိမ်လေးရညေကိုတန့်စင်အောင်လှုပ်ပေးမှသာနေကိုရရဲ့လုပ်ငန်းစီးပွားတွေပြောင်းလဲပြီးတော့တက်လာပါတယ်ပြွေပြီးတော့ဝင်ဝင်လက်ရွှင်มา ဖြစ်ပါလေကျမကြီးနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်အစာမတာစေးမတာအစာတောက်တွေမှတာစေးမတာနော်စေးမတိုးတာဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကြုံဆုံရတတ်ပါလေ။တွားလေးရလမ်းခရီးမှာကန်းကွယ်ညွတ်လေးတညွတ်ဆောင်းသွားပြီပါ။နောက်ပြီးတော့အရောက်အပြည့်ကိုဝတ်ဆင်ရင်လဲဆိုလို့ရှိရင်တော့ပြင်အချူရမမတ်ပါလေဝတ်စားလို့ဝတ်ဆင်ပြီပါ။အဲ့တော့မိမိတို့နေထိုင်ရာဗုဒ္ဓမြက်စွာဘုရားမှာပောက်စီ၃လုံးမှုလေးပါ။ တကယ်လို့ရစီမလေးကိုလူရပူစော်တဲ့အတွက်ကြောင့်မဟုတ်လို့မိမိတို့စီမှာရှိတဲ့ကင်ဆာတာအခိုက်ဉျဲ့နေပြပြောက်ပြီးတော့ကောင်းချို့လိုကဒုက္ခနဲ့ပြီးသွားမဲစိုးရတဲ့အကြောင်းကိုဆရာမအကြေချပေးပါတယ်ရှင်။အခုကကစားဆဲလနာဆရာမကတော့စနေသားသမီးများအတွက်ဟောလန်ဒီပေးဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့စနေသားသမီးများအတွက်အကြံချမအိုတဲရော့နဲ့ပင်ချပေးမှာဖြစ်ပါတယ်။ ဆိုနေသားသမီးများဒီကာလတွေမှာကိုယ့်ရေလုပ်ငန်းတွေခက်ခဲလေးတွေနေနေဖြစ်တတ်ပါတယ်။ကိုယ့်ရေလုပ်ငန်းတွေပတ်သက်ပြီးတော့အတိုက်ခံနေကြတွေကနေအလုအလုခိုက်ဆောင်ရတတ်ပါတယ်။ကိုယ့်ရေလုပ်ငန်းတွေမှာဟာတာကိုလုံမဲ့လုပ်ငန်းတွေမှာလုပ်ခဲ့ဆောင်မဲ့နေရာတွေမှာအထိတ်ငော်တွေနေရှိတတ်ပါတယ်။အလုအလုမဲ့ဆိုရင်ဟာတာချိတ်ဆက်ထားတဲ့အလုတွေကပြတ်သွားရင်အလုအလုမဲ့ဆန်ရင်းနှီးမြုံနိုင်မှုလုံမဲ့ကြရင်ငွေကြေးယာပြတ်တောက်ပါရင်ငွေကြေးတွေစုစည်းမရအလုကန်တွေမှာစုစည်းမရဒါမျိုးတွေနေခက်ခဲလေးတွေကြုံတွေ့ရတတ်ပါတယ်။အဲ့တော့ ဒီလိုကာလတွေမှာအရင်ပုံတော့ခက်ခဲနေတဲ့အချိန်တည်းမှာအတင်းအားမလို့ယူလို့မရတဲ့အခါလဖြစ်တဲ့အတွက်ကြောင့်မလို့စိတ်အေးလက်အေးနဲ့ဒီကာလတွေကြုံလို့မှာတာငွေချင်းနဲ့ပတ်သက်တာအရေးကြီးရဲ့လုပ်ငန်းတွေနဲ့ပတ်သက်တာဖြည်းဖြည်းချင်းလုပ်ကြဆောင်ရွက်ဖို့အကောင်းတဲ့ကာလတွေဖြစ်ပါတယ်အလင်းစလူလှုပ်မိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းတွေပတ်သက်ပြီးကိုယ့်ရဲ့ငွေချင်းတွေပတ်သက်ပြီးငွေကုန်ကျများစိတ်ပင်ပန်းမှုပမာဖြစ်ပြီးတော့အကျိုးရုံစေမဲ့ကိစ္စတွေပဲပေါ်လာမှာဖြစ်ပါတယ်လို့ပါတော့ကြောင်း စိ S <S ိအိအိနဲ့ຖ້າပြီးတော့မှเนาะဒီကာလာတွေဂျုံလုံးနဲ့ခါကြမှာတာဟာလားကိုယ့်ရဲ့လုပ်ငန်းတွေလည်းချိန်ဆက်တာကိုယ့်ရဲ့ငွေချေးတွေလည်းပတ်သက်ပြီးတော့အပြည့်ပြူဝိုင်းရရှိတာဒါမျိုးတွေနဲ့ကြုံဆုံရတယ်ပါလေစိတ်လောလို့မရပါဘူးစိတ်လောတယ်ဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းတွေလည်းပတ်သက်ပြီးတော့ဆုံးရှုံးမှုတွေပေါ်လာပေါ်လာတတ်ပါတယ်ဟာလားကိုကူတားစီတာတွေကမ်းမြတ်တာတွေချတယ်မှာလုပ်ငန်းဆောင်ရွက်တဲ့အထွဋ်အကြောင်းမလို့အဲ့တော့ကိုယ့်ရဲ့လုပ်ငန်းတွေမှာမပျော်ပိုက်ဘဲနဲ့တော့မထင်မဲ့ဘဲနဲ့မလောက်တဲ့မလောက်ထိုက်တာတွေမဆုံးဖြတ်တင်တာတွေဆုံးဖြတ်တွားလိုက်တယ်ဆိုလို့ရှိရင်ဝေကုံချစ်ကြများစိတ်ပြေမန်လို့ပဲမန် ဖြစ်ပါတယ်သူပါတော့ကြောက်စိတ်အေးလိုက်အထားပြီတော့မှကိုကြီးလုပ်ငန်းတွေဒီမှာစိတ်ဆုဆူစိစိထားပြီတော့ငွေချေးပြည့်သွားတဲ့ခါမှလုပ်ငန်းတွေမှာကိုစဉ်းစားထားတဲ့ကိစ္စတိုင်းအလုံးစုံပြည့်တော့မှတာလေးလောက်ကൈဆောက်ရေးစီကြံမှနေရှင်ဒါကြောင့်မလို့ကိုကြီးလုပ်ငန်းတွေမှာစိတ်တက်ပြတာလေးနဲ့စိတ်လျှော့ပြီတော့မှဟာလာကိုကြီးတွေ့ဖက်လောက်ကൈဆောက်တဲ့လုပ်ငန်းတွေဆီအကြံကောင်းကြီးကောင်းတွေတောင်းငွေချေးပြည့်ဆုံးမှလုပ်ငန်းတွေမှာကိုစဉ်းစားထားတဲ့အရာတွေပြည့်ဆုံးမှလောက်ကൈဆောက်ဖို့ကောင်းတဲ့ခါရီးဖြစ်ပါလေရှင် ကျမချေးနေပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်အခြေအမှလေကုချီတူ ਨੇ ပတ်သက်တဲ့ကျမကြီးညံ့တဲ့ကိစ္စကုချီတူ ਨੇ ပတ်သက်တဲ့ငွေကုန်ကြေးတာကွေကြေးကြများတယ်ကိစ္စတွေလေဂျုံစုံ widehat ပါတယ်အဲ့တော့ချီတူနှစ်ယောက်သားတဲ့မာလေတွေးထူတာတို့နှောက်ရှက်တာတို့ဒါမျိုးလေးတွေလေဂျုံစုံ widehat ပါအင်တော်ရွင့်မာတော့မိမိတို့အင်တော်ပတ် ਨੇ ပတ်သက်ပြီးတော့တားရဲတမိကိစ္စနဲ့ချောင်းတော်လကောင်းလုပ်ငန်းစီးပွားချောင်းတော်လကောင်းငွေကြေးချောင်းတော်လကောင်းသူတော်ဘန်းအတိုက်ချောင်းတော်လကောင်းအထင်မှတ်ဖဲနဲ့ဟုတ် အဲ့ခွဲရမလို့ဖြစ်တဲ့ဗောနောကို့ရဲ့အိမ်အောင်ပတ်နဲ့ပတ်သက်ပြီးတော့မထင်မဖဲနဲ့စောက်ကျစာတမ်းမှာလက်မှတ်ထိုးပြီးခွဲတာမျိုးတွေအဲဒါမျိုးတွေမထင်မဖဲနဲ့ပြောချဆိုချခွဲချခွာချဒါမျိုးတွေလည်းပုံစံမျိုးတွေလည်းမထင်မဖဲနဲ့ပြောမိဆိုမိတပါလေကျမကြီးနဲ့ပတ်သက်ပြီးတော့မှကို့ရဲ့ကြောက်တိုင်းနဲ့ပတ်သက်ပြီးတော့အစာမကြေတဲ့ယောက်နော်အစာတောက်မာတာအဲ့အိတ်ပြက်အစာပြက်ဖြစ်တာဒါမျိုးတွေနဲ့ပတ်သက်ပြီးတော့ကြုံဆုံရတတ်ပါလေ အလျာနေရာမှာအုံညုနေတညုံရေမွေးဆွပြီးတော့ဆောင်းပွားပေးပါအကြောင်းအဖြစ်ဝေဆင်ကြနေသလိုရှိရင်တော့ဖြစ်အနည်းရောမြမြပါတာနေညိုရောမြမြပါတဲ့ဝိစာလိဝေဆင်ပေးပါမိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာအဲဂျင်းတုံလေးတစ်ပွဲလူတိုင်းပူဇော်ပေးပါเนาะဒီဂျင်းတုံလေးကိုလူတိုင်းပူဇော်ပေးတဲ့အခါမှာဗုဒ္ဓမြတ်စွာဘုရားသိချာကျက်ကျက်နနလူတိုင်းပူဇော်ပြီးတော့မှာကိုယ့်ရဲ့ခက်ခဲကြက်တဲ့နေလငန်းစီွားတွေအစဉ်ပြေပြီးတော့လက်လာပါပြီးပွင့်ပါစီငွေဝင်လက်ရှင်ပါစီဆိုပြီးတော့စူပေါင်းပေးရမှာဖြစ်ပါတယ်အဲတော့စနေသားသမီးများဒီ ကံစာတလေးဒီနားထောင်ပြည့်ခါမှာစလေသားပြましရေကံစာဗာခိုင်ညံနေပြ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 ီးတော့ကောင်းကျိုးလောကဒုက္ခနဲ့ပြပါစေလို့ဆရာမအစွတ်တောင်းပြပါလေရှင်။အလုံးစောအလုံးမြာအမြာအမြာအမြာယူလုံးမြာဘောင်းတော်သုသာဒုသာဒုအမြာရတဲ့ပြောင်းအောင်ဦးစစ်လောကကျမ်းပါခြောက်ရပြကြောဝါရီတော်အမြေတစ်ပင်ဒီခတဲ့ကြီးရောဝါရီတော်စိတ်တော်လိုင်းကိုပွာလိုရာဇာနာပြီးွာလေ